เฮ้ยมิสเซียนี่ยังไม่มีอิมเมจสูงมาเช่นเขาแก่ที่แต่มาแต่เนี่ยปะอ๋อเขาแก่ที่เอ็มมิสเซียจังสิบวันขนาดเร็วเที่ยวหลายอะไรขนาดจะเร็วเปลี่ยนไปเลยยามล่าเช่นเออมาเอาตรงมาเส้นเลยเช่นอะไรเขาอันนี้เดียวจังสิบวันขนาดเร็วเที่ยวพูดล่าเช่นคุณมาซาตัดดาวโซตัดดาลีอะคุณมาพม่าเอาตรงไปว่าเว้ยเขาแก่ที่เอ็มมิสเซียเที่ยวบีเอ็นเอามาตัดดาลีอะตัวเด็กยาวเลยมือเปลี่ยนไปเลยยามล่าเช่นตัดดาลีอะเอ็มมาสูงยัง
ဒီကနေ့ကျွန်တော်တို့ကအကုန်လုံးနဲ့ဆက်ပြီးအိမ်မှာစားစားရောလိုက်မပြောတာပဲရှိရအဲ့ဒါတတတလေးအစွမ်းပေါ့နော်အကုန်လုံးကတော့အရာလုံးကုန်ပြီဆိုပြီးဟဲ့ဒီ JMEC ရဲ့တင်ကြမှုအပေါ်နောက်ထပ်ဘယ်လိုမျိုးကွန်မန်လေးပေးတင်လဲရှင့်ဆရာဆရာမတွေအကုန်လုံးနဲ့တတတလေးကိုအကုန်လုံးဝိုင်းချကြတယ်အကုန်လုံးကလည်းမိသားစုလို့ဆက်ဆံကြတယ်ဆိုတော့အကုန်လုံးကတော့ပြည့်စုံနေပါတယ်ဟုတ်ဒီမေးတတမီးအနေနဲ့ JMEC ကိုဘာကြောင့်ရွေးချယ်တင်လဲဆိုတာလေးကိုပြောပြပေးလို့ရမလားရှင့်အင်းအပေါင်းကတော့ အင်းနီရဲ့ကြောင်းရင်းနဲ့တချင်တဲ့အရင်ဆုံးဆက်သွယ်တဲ့အတိုင်းပဲတတလေးအတွက်ကလည်းအိမ်မှနေဖုန်းကြည့်တယ်ကြောင်းမှနေတော့တကယ်ချင်းအပေါင်းသင်းနေတဲ့သွားတာလာတာအစားအကုန်လုံးဒီဆိုင်ပြီးတော့အကုန်လုံးနဲ့ဆင်ပြေအောင်လို့ထားလိုက်မိရပါဟုတ်ကဲ့အခုလိုဖြေကြပေးရတဲ့ညီမတို့ JMEC ကြည့်ပါဦးဟုတ်ကဲ့အရင်ညတရာရောကျောင်းဆင်းပွဲခန်းသားလေးကိုတက်ရောက်လာရတဲ့ခန်းသားချက်လေးကိုပြောပြပေးလို့ရမလားရှင့်ပြောပါတယ်ညီမလေးဖြေဖြေရပါတယ်ဟုတ်ကဲ့အရင်ညတရာရောကျောင်းဆင်းပွဲခန်းသားလေးကိုတက်ရောက်လာရတဲ့ခန်းသားချက်လေးကိုပြောပြပေးလို့ရမလားရှင့်ကျိုးတက်ပါညီမလေးအင်္ဂလိပ်စာရေးပါရဲ့ဆိုလဲကောင်းလာတယ်အိမ်မှာလည်းနည်းနည်းတော်တော်လေးဖြစ်လာအရင်ဆိုအကြောင်းကအကြောင်းမတက်ဘူး online class ပဲတက်တာများတော့ကြာသိပ်ပသွက်ဘူးအခုကအပြင်မှာတက်တာဆိုတော့သိမ့်ရှိပါဟုတ်ကဲ့အခုလိုဖြေကြပြီးရတဲ့ညီမတို့ဂျီအမ်စီမိသားစုမှာကျေးဇူးအထူးတင်ရှိပါတယ်ရှင့်ဒီမှာမင်္ဂလာပါမမေရှင်အရင်ဆုံးနာမည်လေးနဲ့ဘယ်တက်တာမိမိလေးရဲ့အုပ်ထင်းသူလေးလဲဆိုတာပြောပြပေးလို့ရမလားရှင့်အဲဟိုတွန်းထရလေးနိုးရဲမေးပါရှင့်ဟုတ်ကဲ့နာမည်လေးရအောင်ဆက်နာဝန်းခေါ်ပါအာဟုတ်ကဲ့ JMEC ရဲ့ကျောင်းဆင်းပွဲခန်းသားလေးကိုတက်ရောက်လာရတဲ့ခန်းသားချက်လေးကိုပြောပြပေးလို့ရမလားရှင့်အရန်ပြောပါတယ်ဟိုကိုသားသမီးလေးတို့ဒီမှာထားတာလေအဆင်ပြေပေါ့ဘာလို့လဲဆိုတော့သူကစားတယ်ကဒီမှာစကားမပြောဘဲနဲ့ထားခဲ့ရဆိုတော့လေဒီမှာထားလိုက်တဲ့ခါကျတော့ကိုသားသမီးရဲ့စကားပြောတယ်လည်းလည်းဝယ်လေးရှိရဲဆိုတော့ကိုပြောရတယ်ပေါ့နော်အဲ့တို့လည်းဒီကျောင်းဝင်ကျေးဇူးတင်တယ်ဆိုတော့ကျောင်းလေးတော့ပြောပြခြင်းအမြင်နဲ့လည်းရှင်နေမှာပေါ့နော်ဒီဆရာမမကိုသားသမီးလေးမှလက်ခံမှာမလားဆိုရဲ
JMEC ရဲ့တောက်စစ်ဘွဲခန်းသားလေးကိုအရင်နှစ်တရာကိုတက်ရောက်ခွေရရှိတက်ခဲ့ပါရှင့်ဟုတ်ကဲ့အရင်နှစ်နဲ့အခုနှစ်နဲ့ဘာလေးကွာခြားသွားရဲ့ဆိုတော့ပြောပြပြလို့ရမလားဟုတ်တော့တော့တုတ်တက်တယ်တော်တော်အကုန်လုံးကလည်းအံ့ဝတယ်ကျွန်တော်တို့တမိသားစုကလည်းဒီကလေးလေးတော်တော်အဆင်ပြေလာတယ်ဆိုတော့အကုန်လုံးပြောရတယ်အဲ့ဒါတော့ဘာနဲ့ပြောပြမှန်းမသိဘူးသူကလုံးဝလေအဆင်မပြေရနေထားနေပြီးတော့လေအဲ
ချက်ဘယ်လိုမျိုးလေး comment လေးပေးကြတယ်ရှေ့အကြံပေးချက်လေးပေါ့ကျမတို့တော့ဆရာမရဲ့လူလူရွှေဆွဆန်နဲ့တော့သူများရတော့မတူဘူးကျမတို့ကတော့အရာလုံးအဆင်ပြေတော့ပြောကြရမလို့ပါကိုဖြစ်စစ်တာဆိုလည်းဆရာမနားထောင်ပေးတယ်ဆရာမကိုဘာစီမလေးလို့လဲဆိုရင်ကိုဘက်ကိုလုပ်ပေးတာကြီးကအကုန်လုံးအဆင်ပြေတော့ကျမတို့ဘာမှပြောကြရမလို့ဟုတ်ကဲ့ဖေဖေမိမိတွေတသားမမီးတွေအနေနဲ့ JMEC ကိုဘာကြောင့်ရွေးချယ်တယ်လဲဆိုတာရောပြောပြပေးလို့ရမလားရှေ့ဟိုပထမကလေးလေးဟိုတူလေးတယောက်ရှိရေပေါ့တူလေးထားတော့ခါကြတော့ဟိုကိုကတော့တိတ်ပြီးတော့ပညာရေးရှင်ဟိုမှဖြစ်တော့နားမလဲဘူးဒါပေမဲ့နောက်ပိုင်းကျတော့ခါကြတော့သူတို့ဆက်စံတာသူတို့တွေးရကြည့်ရေအဲအဆင်ပြေတယ်ပေါ့ဒီကလေးလေးအမလားပေါ့ဆိုတော့အဲ့ကြည့်လိုက်တာတော်တော်အဆင်ပြေတယ်ပေါ့အဆောင်ကတော့စိုးရင်စိတ်တွေနဲ့နောက်ပိုင်းကျအဆင်ပြေတယ်ကလေးကအခုတော့တော်တော်အဆင်ပြေနေတာမှရှိရေအဲ့အဲ့ဒါပဲပြောတတ်တယ်မမတော့မပြောတတ်ဘူးဟုတ်ကဲ့ပါရှင်အခုလိုဖြည့်ကြားပြီးတော့ညီမတို့ JMEC မိသားစုမှာကျေးဇူးအထူးတင်ရှိပါတယ်ကျွန်မလည်းဆရာမတွေကိုကျေးဇူးများတင်ပါတယ်ရှင်မင်္ဂလာပါပြပင်းနေမိမေရှင်အရင်ဆုံးနာမည်လေးနဲ့ဘေတာတာမမီလေးရဲ့အုတ်ထင်းသူလေးလဲဆိုတာပြပြပေးပါအောင်ရှင်ဟုတ်ညီမနာမည်ကတော့မဆုလိုက်မို့ပါမိုးဆက်မေရဲ့အမေပါရှင်ဟုတ်ဟုတ်ကဲ့ရှင်ကျောင်းစင်ပွဲခန်းသားလေးကိုတက်ရောက်လာရတဲ့ခန်းသားချက်လေးကိုလည်းပြောပြပေးပါအောင်ရှင်ဝမ်းသာပါတယ်ရှင်ဟုတ်ကဲ့အရင်နှစ်တည်းကရောကျောင်းစင်ပွဲခန်းသားလေးကိုတက်ရောက်ပြီလားရှင်ဒီနှစ်မှစတာပါရှင်ဩဟုတ်ကဲ့ရှင် JMEC တက်ရောက်ပြီးရဲ့နောက်မှာရောမမီလေးရဲ့တိုးတက်မှုလေးကိုပြောပြပေးလို့ရမလားရှင်တိုးတက်တယ်ရှင်အများကြီးတိုးတက်တယ်ကလေးရဲ့လိမ္မာလဲလိမ္မာလာတယ်ဟုတ်စာတွေလည်းအင်းနေနဲ့လဲဆိုရဲပေါ့နော်။ဟုတ်တွက်လဲတွက်လာပါရဲ့ရှင့်။ဟုတ် JMEC ရဲ့တင်ကြားမှုအပေါ်ရောဘယ်လိုမျိုးလေး comment ပေးခြင်းလဲရှင့်။အရန်ကောင်းပါရဲ့ထင်ညီမတို့ကတော့ပြောလို့ရှိရင်အတန်းကြီးရှိလို့ထားခြင်းပါရဲ့ရှင့်။ဟုတ်ကဲ့
JMEC เนี่ยบลูซาติပြီးတော့လက်တွဲဖြစ်ခဲ့တာလေရှင်အဲနာနီတော့သွားစုံစမ်းနေပဲဟုတ်ဒီတိုင်းပဲထားပြလိုက်တာဟုတ်ကဲ့ပြပြမိသားသမီးတွေအနေနဲ့ JMEC ကိုဘာကြောင့်ရွေးချယ်တင်လဲဆိုတာလေးကိုပြောပြပေးလို့ရမလားရှင်ဒီစိတ်ချရတယ်ပေါ့နော်ပြီးတော့ဟိုအကုန်လုံးကလေးအတွက်လုံခြုံနေပေါ့ဆရာဆရာမရဲ့လက်ကလေးကိုချစ်ပေးကြရတဲ့အခါကျတော့စိတ်အေးရတယ်ပေါ့အဲဒါကြောင့်ဟုတ်ထားပြတော့ရှင်အခုလိုဖြေကြားပြီးအတွက်ညီမတို့ JMEC မိသားစုမှာကျေးဇူးအထူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါရှင် JMEC လည်းဒီထက်မှတော့တက်ပါသေးရှင်ဟုတ်ကဲ့